ူတိုင်းမှာညှော်လင့်ချက်တွေကိုယ်စီရှိကြရပေါ့အဲ့တော့ပဲအသက်ရှင်နေရလို့ကျွန်တော်ထင်တယ်ဗျတခါလေလေပတ်ဝန်းရှင်ဆိုတဲ့အရာကြီးဘဝကြီးဆိုတဲ့အရာကြီးကျွန်တော်တို့မေးဖို့နေမေးအဲ့ညှော်လင့်ချက်တွေအတွက်ဘာကြီးလုပ်ပြီးနေလဲပေါ့ကျွန်တော်မေးရဆိုတော့ကျွန်တော်ဘာမှရေးရမလို့ရတယ်ပေါ့ထပ်ပြီးစူးစမ်းနေပါတယ်မရှိတော့တဲ့ခံစားချက်ပြီးတော့တန်တဲ့အမျက်ထွက်ပြက်တလာဖတ်ငါစိတ်နဲ့ငါခဏရန်ထားသက်လွေနေမယ်လမ်းမတစ်ဖက်လည်းရမ်းပြတည်းရဲ့လူပညာတန်းငါတက်လိုက်ရင်ကွက်ဆန်းပြက်တတ်တာအရင်ညမနဲ့တန်းထဆက်တာရက်ကျန်းစားမထွက်တတ်ခံဖတ်တဲ့ကဖက်ချန်းငါသက်မောင်းနေတဲ့ခံနဲ့စိတ်သက်တွေကြငါစိတ်ပြက်နေရနမေကာပဲနမိတ်ဖက်နေတလားရမ်းမဲစည်းကြီးတဲ့အိမ်မက်တွေများကြီးမတ်တော့တချို့ကိစ္စတွေမှာပင်မန်းတာပဲဖတ်တင်နေဟိတာတင်ရမ်းနဲ့မဲဖက်ချင်းရင်လည်းဘရင်တန်တရာနဲ့တတ်တင်နေငါဘေးမှာစပိုတင်ပေးကြတဲ့ friend တွေနဲ့ဆိုရင်ပေးကဘဝရဲ့ချိုးစစ်နေတာဖြစ်တဲ့မိတ်ဆွေမလို့ပြစ်သေးပါ flow တစ်တွေရှာရင်ไอ้นายแม้โมเน่เนจกองว่าตุ๊ชิดแต่ซอกไซโกคูดีโกซาปิ่วราย้นชิเลยดล่ะเมปายลุชินแลเมปายแท้ลุกะออกมาแลเมโกนี่อายีด่วยบีงาโกแท้ชุบฉะลงมาเวလက်စုပ်စာပဲဖြစ်ဖြစ်ငါပိတ်သက်တို့ကြောင့်ထက်လုတ်ပြမယ်အန်ဆာခွင်လေးက2023လပဲတရားဟုတ်ပါတယ်အမေကိုအားနာတယ်ညာတဲ့အိမ်ပြန်ကြီးနောက်ချရဲ့သားကိုစောင့်ရရဲ့ဒုက္ခဒုက္ခတွေနဲ့ပေါင်းပါဖွဲ့ပြီးတော့ကျောင်းစာလည်းမလုတ်ဖြစ်တော့မင်းရင်နဲ့ပဲကောင်းပါမလဲဒီခွေလေးမပေါက်ခဲ့ဘူးဆိုရင်နောက်မှတနည်းရရတော့ရောက်ပါပဲဘဝမှာခက်ခဲတွေကိုကိုယ်တိုင်ရှာမယ်ဖြစ်ရှင်းမယ်ဒီပက်ရှင်ဆိုတဲ့ကောင်မလို့နိုင်ပါနဲ့တည်ကြည်တယ်ဒါပေမဲ့ချင်းနေတဲ့မိစေဖွဲ့လမ်းမပေါ်မှာလေလွင်ခဲ့ကန့်ဆိုးမိုးမောက်ကြရင်တော့ဘေးမှာမြဲရှိမဲ့သူအဖေဖြစ်မယ်ခုခုဆိုကောင်းပါအိမ်မက်တွေမလောင်ငါခဲ့ပြီးတော့ချစ်သူနဲ့လမ်းခွဲကြခင်ဒီခင်ဒီကချောင်းချခဲ့တယောက်သေးလဲကောင်းပါတယ်ပြိတ္တနာကိုရောက်လာမယ်ချီးတွေတဲတူတကယ်တော့ကျွန်တော်ကစိုက်ကိုတယောက်ပါပဲအဆာတဲ့ question why you mean you not that mean me အဆာတဲ့ question ဘာလို့မပြန်ပြီးတော့မင်းရင်အဆာချင်တဲ့ချင်းတွေဆိုဒါကဘာတခုဖြစ်နေလို့ခွန်အားတွေမွေးထားတဲ့နောက်ထပ်ချီလမ်းတွေတွေ့သူအဆာတဲ့ question why you mean you not that mean me အဆာတဲ့ question ဘာလို့မပြန်ပြီးတော့မင်းရင်အဆာချင်တဲ့ချင်းတွေဆိုဒါကဘာခုခင်နေလို့ခွန်အားတွေမွေးထားတဲ့နောက်ထပ်ချီလမ်းတွေတွေ့သူတချို့လက်ခုတ်တန်တွေကအားတက်စေတဲ့ခဏတာတချို့ကဖားတတ်တဲ့နောက်ခွေမှာထိုးရတာချက်တွေပဲဘဝဆက်ကုံလေကျွန်တော်ကနှစ်ပါးတော့မခါတတ်ပေမဲ့မင်းတို့ရှိချင်းကိုတိမတ်ပြူပြီးမတက်ပါထရက်ပေးမယ်ဒီလက်အတက်ချက်ချမ်းနဲ့ရှုံးတဲ့ကောင်လက်ပြစတန်းမနဲ့အခန်းထဲကဘလူးတူးပေါ့အာကုန်တော့ပြက်တနာမှန်ရှင်းနေရင်းနေဒုံးမဝင်တဲ့နောက်ရှက်အားလုံးထွက်ခွာစမ်းပြီးရင်ကြာကြီးပုံဆက်တော့မယ်ဒီကောင်နဲ့ရောလက်ပါတန်းစီစစ်တင်ပါတယ်ကျွန်တော်မိဘနှစ်ပါးနဲ့ကျွန်တော်တကယ်ရှင်းလေဒီခွေလေးဖျက်နှောက်ဖို့တော့ဝိုင်းကူညီပေးကြတယ်ကျွန်တော်ညီကိုမနော်မမြအားလုံးကျွန်တော်တကယ်ကျေးဇူးတင်ပါတယ်ပြီးဒီခွေလေးဖျက်နှောက်သွားပြီဆိုတော့နားဆက်ပေးမယ်ပရိသတ်တွေအားလုံးကိုလည်းကျွန်တော်ကတရားကြီးစစ်တင်ပါတယ်လို့ပြောချင်ပါတယ်ဒါဆက်ပြီးကြိုးစားအောင်လဲပြီးရင်ကျေးဇူးကျေးဇူးအထူးရှိလို့ပြောရှိအဲ့ဒါတော့ကျော်မြော့ဆိုရဲကောင်းပါပဲကျေးဇူးပါ